မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ29ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN ရဲ့ရေဒီယိုအစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်အနောက်ဘက်နယ်စပ်ဘူတီတောင်အခြေဆိုင်ခမရ99နှစ်တပ်ရင်းကိုတလားလောက်အကြာမှာထိုးစစ်ဆင်ပြီးရခိုင်တပ်တော် AA ကအပိသက်သိမ်းပိုက်နိုင်ခဲ့ပါတယ်။ခရနီပြည်ဘာဆောင်ဒေသကဒေသခံတရာကျော်ခိုးလုံနေတဲ့ကွက်တစ်ဖုန်ကြီးကျောင်းကိုစစ်ကောင်စီကလေယာဉ်နဲ့ပုံကျဲတိုက်ခိုက်ခဲ့လို့အရက်သား၃ယောက်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့စစ်တွေမှာရခိုင်နဲ့မွတ်စလင်ဒေသခံ20ကျော်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားတဲ့အပေါ်ဒေသခံတွေကဘာတွေပြောဆိုနေကြပါတည်းကချင်ပြည်ပေါ်မော်မြို့နယ်နောက်လိုက်ရွာမှာမနေ့ကမနက်ပိုင်း10နာရီဝန်းကျင်လောက်ကတိုက်ပွဲဖြစ်တာမျိုးမရှိပေမဲ့စစ်တပ်ဘက်ကလေယာဉ်နဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်ဘာတွေဖြစ်ပွားခဲ့ပါတည်းကရင်နဲ့မွန်အဆက်ကော့ကရစ်မြို့နယ်ထဲမှာလူထုတွေဘာကြောင့်စစ်ဘေးရှောင်နေကြရတာလဲဆိုတဲ့အကြောင်းတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရခိုင်ပြည်အနောက်ဘက်နယ်စပ်ပူရီတောင်ခြေဆိုင်ခမရ99နှစ်တပ်ရင်းကိုတလားခန့်အကြာထိုးစစ်ဆင်ပြီးရခိုင်တပ်တော်ရေကအပီသိမ်းပိုက်နိုင်ခဲ့ပါတယ်။အေအေသိမ်းပိုက်လိုက်တဲ့ပူရီတောင်ခြေဆိုင်စကခ15လျောက်ခန့်ဖြစ်တဲ့တပ်ရင်းကိုဒီနေ့ဖေဖော်ဝါရီလနောက်ပိုင်းကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာပါ။တပ်ရင်းစခန်းကိုစစ်ကောင်စီကကြီးကျောင်းလေကျောင်းနဲ့အပြင်းထန်ခုခံကာကွယ်တဲ့ကြားကတိုက်ပွဲကာလ32ရက်အကြာတနင်္လာနေ့နေ့လယ်ပိုင်းမှာပဲအပြီးသက်သိမ်းပိုက်ရယူနိုင်ခဲ့တာလို့ရခိုင်တပ်တော်ရေကတရင်ထုတ်ပြန်ပါတယ်။စခန်းသိမ်းအပြီးမှာခမရ99နှစ်လျောက်ခန့်စစ်ကောင်စီတပ်သားအယောက်100ကျော်ရခိုင်တပ်တော်ရေထံလက်နက်ချခဲ့တယ်လို့ဆိုပါတယ်ခရနီပြည်ဖားဆောင်ဒေသကဒေသခံတရာကျော်ခိုးလုံနေတဲ့ကွက်တစ်ဖုန်ကြီးကျောင်းကိုစစ်ကောင်စီကလေယာဉ်နဲ့ပုံကျဲတိုက်ခိုက်ခဲ့လို့အရက်သား၃ယောက်သေဆုံးသွားပါတယ်စစ်ကောင်စီရဲ့လေယာဉ်နဲ့ပုံကျဲတိုက်ခိုက်မှုကြောင့်ဖုန်ကြီးတစ်ပါးအပါအဝင်လူ18ယောက်ထိခိုက်ဒဏ်ရာရရှိခဲ့သေးတယ်လို့ဖားဆောင်ဒေသခံတွေကပြောပါတယ်အဲ့ဒီတိုက်ခိုက်မှုတွေအသက်36နှစ်အရွယ်အမျိုးသားတစ်ယောက်ပွဲချင်းပြီးသေဆုံးခဲ့တယ်လို့လေယာဉ်ပုံကျဲတဲ့ဖြစ်စဉ်ကိုကိုယ်တိုင်ကြုံတွေ့ခဲ့ရသူတယောက်ကပြောပါတယ်လက်ရှိမှာတော့ထိခိုက်ဒဏ်ရာရထားတဲ့သူတွေကိုစစ်ကောင်စီကခလာရ134တက်ထဲကိုခေါ်ဆောင်သွားပြီးစေကူတာမှုတွေပြုလုပ်ပေးခဲ့တာရှိပေမဲ့ကုသနေချိန်အတွင်းအသက်18နှစ်အရွယ်ကလေးတယောက်ထပ်မံသေဆုံးခဲ့တယ်လို့ပြန်လည်လွတ်မြောက်လာခဲ့တဲ့ဒေသခံတယောက်ကကနရဝတီတိုင်းကိုပြောပါတယ်ဒေသကာကွယ်ရေးတပ်တွေတင်ပိုက်ထားနေတဲ့ချင်းပြည်နယ်နဲ့မကွေးတိုင်းဆက်တွယ်ထားတဲ့မင်းတပ်ကြောက်ထုလမ်းပိုင်းနဲ့မင်းတပ်စောလမ်းပိုင်းကိုပြည်သူတွေအသုံးပြုနိုင်ဖို့ပြန်လည်ခွင့်ပြုလိုက်ပါတယ်စစ်ကောင်စီကလူသူလက်နက်ရိက္ခာဖြစ်တင်ဖို့စစ်စင်ရေးလုပ်ငန်းတွေလှုပ်ဆောင်လာလို့တံပြန်စစ်စင်ရေးဆင်နွှဲနိုင်ဖို့အတွက်အဲ့ဒီလမ်းပိုင်းကိုဒေသကာကွယ်ရေးတပ်ဘက်ကပိတ်ထားပြီးဒီကနေ့မှပြန်လည်ဖွင့်လှစ်ပေးခဲ့တာဖြစ်ပါတယ်လက်ရှိမှာလည်းစစ်ကောင်စီတပ်လိုင်းအချိန်မီထိတွေ့တိုက်ပွဲဖြစ်ပွားနိုင်တဲ့အတွက်အများပြည်သူအနေနဲ့ထုတ်ပြန်ချက်တွေကိုလိုက်နာဆောင်ရွက်ကြဖို့ CDF မင်းတပ်ကတတိပေးထုတ်ပြန်ထားပါတယ်မတ်လ22ရက်နေ့ကပခုတ်ကူကနေထွက်လာတဲ့စစ်ကောင်စီရင်တန်းကားအစီးရေ100ခန့်ကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်လို့နှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားပြီးလူထုအနေနဲ့တီလမ်းပိုင်းအသုံးမပြုကြဖို့မတ်လ24ရက်နေ့ကပိတ်ပင်လိုက်တာပါကချင်ပြည်မိုးကောင်းမြို့နယ်ထဲမှာနွားကြောင်းနေတဲ့အမျိုးသားတယောက်မိုင်းနှင်မိပြီးပွဲချင်းပြီးတေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါရယ်။မနေ့ကညနေ3နာရီဝန်းကျင်လောက်မှာမိုးကောင်းမြို့နောင်ကိုက်တော်ရုံဟောင်းအုပ်စုကဒေသခံအမျိုးသားတယောက်နွားကြောင်းသွားတဲ့အချိန်စစ်တပ်ကထောင်ထားတဲ့မိုင်းကိုနှင်မိပြီးတေဆုံးသွားတာဖြစ်တယ်လို့ဆိုပါရယ်။မိုင်းနှင်မိပြီးတေဆုံးသွားတဲ့ရုပ်အလောင်းကိုတော့စစ်တပ်ကမြစ်ချနာဆေးရုံရဲ့ရင်ခွဲရုံမှာပို့ဆောင်ထားပြီးမိသားစုတွေကိုဒီနေ့နေ့လယ်အထိကြီးခွင့်မပေးခဲ့ပဲရုပ်အလောင်းကိုမီးရှို့တကြိုပို့ပြင်ဆင်ချိန်နီးမှပဲကြီးခွင့်ရခဲ့တယ်လို့ဒေသခံတွေကဆိုကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ကိုရခိုင်ပြည်စစ်တွေကမုစလင်နဲ့ရခိုင်ဒေသခံ20ကျော်ကိုစစ်မှုထမ်းဖို့စစ်ကောင်စီတပ်ကထပ်မံဖမ်းဆီးလိုက်ပါတယ်အသေးစိတ်ကိုတော့နရင်ဂျရာအင်းမြတ်ခိုင်ကစူးစီးထားပါတယ် စစ်တွေမျိုးအောင်မင်္ဂလာရက်ကွက်လန်ထိတ်ကဒေသခံ9ဦးလိုက်ပါလာတဲ့အိန္ဒိယသုံးပြည်တစ်စီကိုမနေ့ကနေ့လယ်ပိုင်းမှာစစ်ကောင်စီကဖမ်းဆီးသွားပြီးတော့တနင်္လာနေ့ကလည်းစစ်တွေမျိုးအနေကမွတ်စလင်ကြီးွာတွေကလူပေါင်း10ကျော်ကိုဖမ်းဆီးသွားတဲ့အတွက်ကြောင့်စုစုပေါင်းဖမ်းဆီးခံရတဲ့ဒေသခံဟာ25ဦးရှိတယ်လို့သိရပါတယ် ဖာစာရွာကမွတ်စလင်ကိုရောက်ကိုဖမ်းဆီးသွားပေမဲ့အဲ့ဒီအထက်ကငါရောက်ဟာထွက်ပြေးလွတ်မြောက်သွားတာကြောင့်လေးဦးဟာဖမ်းဆီးခံခဲ့ရပါတယ်အဲ့ဒီလိုထွက်ပြေးလွတ်မြောက်သွားသူတွေရဲ့မိသားစုဝင်တွေကိုလည်းစစ်ကောင်စီကချိန်ချောက်မှုနေရှိနေတယ်လို့စစ်တွေကမွတ်စလင်လူမျိုးရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါတယ်ကျွန်တော်တို့လူမျိုးတွေကိုဖမ်းပြီးခေါ်လာရေးစိုက်တိုက်ဖို့ခိုင်းရေးရာသူရင်းတိ
ဒီကနေ့ကျွန်တော်တို့ကအထောက်အပံ့ဖွင့်စေတဲ့ခုရောဖွင့်စင်းလာပြီးခဲ့တဲ့အတိုင်းပြည့်ဆိုတဲ့ကကြက်ကြီးကျွန်တော်တို့ကိုကြောက်ထဲကိုဟိုကြောက်ရှာတဲ့ပုံစံမျိုးပါရင်လည်းပုံစံမျိုးလို့ကျွန်တော်တို့စိတ်ထဲမှာခံစားရပါတယ်လို့ ရခိုင်ပြည်အတွင်းလူမျိုးရေးဘာသာရေးအရာပြဿနာတွေမရှိဘဲနဲ့တဟဇာတာဖြစ်အောင်နေထိုင်လိုပေမဲ့လည်းစစ်ကောင်စီကရခိုင်နယ်မွတ်စလင်အကြပြဿနာတွေဖြစ်အောင်ဖန်တီးနေတယ်လို့သူကပြောဆိုပါတယ်။အေးပိုင်ဖန်စကကြက်ရေရှုံးဆိုအထိုင်မှုထဲဥပဒေဆိုပါရင်အထိုင်မှုထဲဥပဒေဆိုတကယ်တမ်းဆိုရင်နိုင်ငံသားဖိုင်မှုနဲ့တာဆိုင်ရပါရင်အေးကျွန်တော်တို့လူမျိုးကိုကြက်ရေနိုင်ငံသားမဟုတ်ဆိုပြ
Muslim Jiwa Riga, Adenama Pia, Pega, Sidine, Betare, Muslim Uye, Anezon Chaya Joti, Shina Nelu, Muslim Tanwanga, Yoso Jabari. Second Siha, Sidwe Muni, Adringa, Yeto, Sidine, Betare, Muslim Rigo, Yetidang Mio Taipo, Adrima, Adam Pukeja, Meshlana Sayanima, Ega Topian, Gere, Muslim and Langrigo, Ji, Dinamari. ကချင်ပြည်ဗမော်မျိုးနယ်နောင်လိုင်းယူဟာမှာမနေ့ကမနက်ပိုင်းစနေဝင်းကျင်လောက်ကတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်တပ်ကလေယာဉ်နဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်အသက်60ဝန်းကျင်အရွယ်ဇနီးမောင်နဲ့နှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအခုမှအတွဲကတင်ဆက်ထားပါတယ် ထိမှန်ထားတဲ့အသက်60ဝန်းကျင်အရွယ်အဖိုးနဲ့အဖွားကိုတော့မနေ့က7နာရီခွဲဝန်းကျင်မှာပမော်အခြေစိုက်လူမှုကေဆေးရဲ့အတင်းတွေကနေပြီးတော့ပမော်ပြည်သူစေယုံကြီးကိုပို့ဆောင်ခဲ့ပါတယ်။ဒါအပြင်ပမော်မျိုးစစ်ကောင်စီတပ်စကားခ27တပ်ကနေနောင်လန်ကြီးရွာဘက်ကိုလက်နက်ကြီးတွေနဲ့မနေ့ကညနေ၄နာရီအထိ9မိနစ်ချားတဲ့ချင်းပြစ်ခတ်တာတို့လည်းရှိနေပြီးဒေသခံအများစုကတော့ပမော်ဘက်ကိုတင်းဆောင်သွား
ကုံကဘမဘက်ကိုပုံပြီးလို့ရတယ်သူကမနေရကြတော့လေဟိုဘောဒီဘောနဲ့ဘလုံးကပြေးကြတာဆိုတော့သူကမနေရကြတော့အဲ့လိုနေချင်းနေနောင်လက်ကြီးယိုဟာမစလ14ရက်နေ့ကခင်ပူပေါင်းတက်တွေတိုက်ခိုက်သိမ်းပိတ်ထားတဲ့ဒါဆန်းရွာအခြေဆိုင်ခလာရ23တက်ရဲ့တောင်ချေအောက်မှာရှိတဲ့ရွာဖြစ်ပါတယ်။ဒါပြင်ဘုံမော်မြို့နယ်ကောင်ကြာကြီးရွာမှာအရင်လာတော့ကစစ်ကောင်စီတပ်တွေဟာတိုက်ပွဲဖြစ်ပွားတာမရှိဘဲအကြောင်းမဲ့လက်နက်ကြီး5ကြိမ်ထက်မနည်းပစ်ခတ်ခဲ့တာကြောင့်ကောင်ကြာကြီးရွာတွင်အသက်50နှစ်အရွယ်အမျိုးသမီးတဦးလက်နက်ကြီးထိမှန်သေးဆုံးခဲ့ပြီးအသက်25နှစ်ဝန်းကျင်အရွယ်ကလေးအမေတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။2024ခုနှစ်နစ်စံပိုင်းလောက်ကစပြီးထိုးစစ်ရှိန်မြင့်လာတာနဲ့အမျှလက်ရှိဘုံမော်ခရိုင်တွင်းမှာရှိတဲ့မြို့နယ်တွေဖြစ်တဲ့ဘုံမော်မြို့နယ်မုံမော်မြို့နယ်မစီမျိုးနယ်နဲ့ရွှေကူမျိုးနယ်တွေမှာရှိတဲ့စစ်တပ်အထိုင်တပ်စခန်းတွေကိုခရင်ပူပေါင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်တပ်စခန်းအများအပြားကိုလည်းတင်ပတ်ရရှိထားတာပဲဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မော်လမြိုင်မြို့ပေါ်မှာစစ်ကောင်စီကလုံခြုံရေးကိုအထူးတင်းကျပ်ဆောင်ရွက်နေတယ်လို့ဒေသခံတွေကပြောဆိုနေကြပါတယ်။ဒီသတင်းအသေးစိတ်ကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ဝတင်ဆက်ပေးပါမယ်ရှင်။
မော်လမြိုင်မြို့အဝင်အထက်နေရာနဲ့မြို့လယ်ကောင်နေရာတွေမှာပြီးခဲ့တဲ့မလ24ရက်နေ့ကစပြီးတော့စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့တွေကလုံခြုံရေးအထူးတင်းကျပ်ဆောင်ရွက်နေတယ်လို့မော်လမြိုင်မြို့ခန့်တွေကပြောဆိုနေကြပါတယ်။လက်ရှိမှာတော့ဆေးရသီးရက်ွက်မုပ်ပွန်နဲ့ကြောက်တန်ရက်ွက်တွေကိုတန်တရက်ရှိရက်ွက်လို့တတ်မှတ်ထားတာကြောင့်ညပိုင်းမှာအင်အားအလုံးရင်းနဲ့ကင်းလှက်ဆောင်ရွက်နေတယ်လို့ပြောဆိုနေကြပါတယ်။ဒါကြောင့်မော်လမြိုင်မြို့ခန့်တွေအနေနဲ့အပြင်ထွက်တော်လာရမှာနိုင်ငံသားကကိုကန့်ဆောင်ထားရတဲ့အပြင်လန်းစော်လန်းကွာတွေရမှာလဲရှာဖို့စစ်စစ်မှုတွေခံနေရတယ်လို့မော်လမြိုင်ဒေသခံတူကဆိုပါတယ်။အခုဆိုးရဲဆာမှာအခုပူဆိုးရဲဆိုတာမော်လမြိုင်မြို့ကတော့မှသူကအခုမှတ်ဖို့နေနေပါပြီမေးလာတယ်။ဒါကမှမှတ်ဖို့နေမပြောနိုင်ဘူးရက်ွက်ကနေထိုင်တယ်အဲ့ဒီရက်ွက်အုတ်ထုံးကမှပြောခိုင်းတယ်။အခုပူပြီးတော့တင်းကျတယ်ပေါ့နော်။လူတွေတွားရင်းလာရင်တွားအရန်ခက်ခဲတယ်။တခြားရေးမြူးလာလာတယ်လို့ဆိုရင်ဥမာပေါ့မော်လမြိုင်မြို့ဝင်ဆိုဟိုဘက်ဆိုရင်ဖမ်းဘက်ကလာတဲ့လူတွေတွက်ခက်ခဲရှိတယ်နော်အဲ့ဒီကိုပိတာလားအဲ့ဒီဘယ်ဒီပေါ့နော်စစ်စစ်မှုလွတ်ဆောင်ရမှာလဲစစ်တပ်ရဲတပ်ဖွဲ့တွေပြင်ဖြူစောထီတွေပါဝင်ကြပြီးလူငယ်တွေကိုအတိတ်ကအပြစ်မှတ်ထားရှာဖွေစစ်ဆေးနေတယ်လို့လဲဆိုပါတယ်အဲ့ဒီပြင်ပြီးခဲ့တဲ့မတ်လ24ရက်နေ့ကမော်လမြိုင်လေရင်ကွင်းမှာ UAV အသေးခံ drone ပေါင်းအမျိုးအစားကြားရပတ်ခွဲခဲ့တဲ့ဖြစ်စဉ်ဖြစ်ပေါ်ခဲ့ပြီးနောက်မော်လမြိုင်တောင်ဝိုင်းလမ်းကိုလည်းဖျက်ဆီးခွေပိတ်တပ်ခဲ့တယ်လို့လဲဆိုထားပါတယ်ရဲရန်ကုန်အပိုင်းမှာပေါ့နော်မြို့ဝင်မှာဆိုရင်အင်အားတော်တော်များပဲအများများလေရင်းလေးလေးတွေများလေရေးလေးများလေစစ်တပ်လေးများလေဒီဒီစိုးစီးတွေများလေအဲပါစရင်းရလာရောမိအခုအဲ့ဒီဝင်လာကဟို public တွားလဲလမ်းလဲပိတ်ထားလဲဒါပြီးညဘက်အပြင်ထွက်တော်လာနေတဲ့လူငယ်တွေကိုဖမ်းဆီးလျက်ရှိပြီးငွေကြေးတင်ဆက်ကနန်းထိတောင်းခါမှုတွေကိုလည်းဆက်တိုက်ဖြစ်ပေါ်နေတယ်လို့လည်းပြောထားပါတယ်ရှင်စစ်ကောင်စီစစ်တောင်းဝင်လာတဲ့အတွက်ကရင်နဲ့မွန်ပြည်နယ်အဆက်ကော့ကရိတ်မြို့နယ်အတွင်းဈိုင်းမြင့်ကျောင်းတစ်လျှောက်ကခြေရွာနေပြည်သူတွေထွက်ပြေးနေကြရပါတယ်အသေးစိတ်ကိုတော့တန်လွင် time သတင်းဌာနကချီလီယသတင်းပေးပို့ထားပါတယ်ကော်ဘင်းရဲစခန်းကိုတော်လန်ရေးပူပေါင်းအဖွဲ့တွေသိမ်းပိုက်ပြီးနောက်စစ်ကောင်စီတပ်စစ်ကြောင်းဝင်ရောက်လာတာကြောင့်ဂျိုင်းမြင့်ကျောင်းတလျှောက်ကကြေးရွာနေပြည်သူတွေထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကနေသိရပါတယ်။ကော်ဘင်းနယ်မြေရဲစခန်းကျပြီးတဲ့နောက်မတ်လ25ရက်နေ့ညနေ9နာရီချိန်လောက်မှာတပ်အင်အားတရာဝန်းကျင်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာမော်လမြိုင်ကနေခရုံကူလန်းတိုင်းချီတက်လာပြီးကော့တပ်နဲ့တရနာကြေးရွာကမှဝင်ရောက်တက်ဆွဲထားတယ်လို့ဒေသခံတွေကဆိုကြပါတယ်။တရနာဒေသခံတအူးကတော့ဂျွာသူရွာသားတွေဘေးလွတ်ရာမှာထွက်ပြေးတိမ်းရှောင်နေရတယ်လို့တန်တန်တိုင်းကိုပြောပါတယ်။မင်းကံရဲ့ဒီချိန်တည်းကဘာမှမကြောက်ဘူး။သူကပိတ်ဆိတ်နေနေကြားရတယ်ပေါ့နော်။အာရွာလေးရွာသားတွေတော့မရှိတော့ဘူး။ဒီကောင်ကလည်းထွက်ပြေးနေရှိတယ်။ဒီလိုမျိုးရှိရပါတော့။အာလမ်းထဲမှာသူ့ချိန်မှာတရားမရှိဘူးသူပြောကြတယ်ကျွန်တော်လည်းစဉ်းစားမှရှိတယ်။ကော်ဘင်းကြီးရွာကနေကြီးရွာချင်းဆက်ကားလမ်းပေါ်မှာရှိတဲ့ဓမ္မတတရဏကော့တက်ခရုံကူစတဲ့ကြီးရွာအတွင်းရှိဒေသခံရဲသားပြည်သူတွေဟာနှစ်ဖက်တိုက်ပွဲဖြစ်ပွားမှစိုးရိမ်နေတဲ့အတွက်ဘေးလွရာတိမ်းရှောင်နေကြတာဖြစ်ပါတယ်။မွန်ပြည်သက်ပါတီ AD ပြောခွင့်ရနိုင်ပညာမွန်ကလည်းစစ်ကောင်စီတပ်စစ်ကြောင်းဝင်ရောက်လာပြီးခရုံကူဘက်မှာရှိနေကြောင်းသတင်းရရှိထားတယ်လို့တလွန်တိုင်းကိုပြောပါတယ်။ဒီကနေ့မတ်လ26ရက်နေ့ညနေ3နာရီကျော်မှာကော်ဘင်းရဲစခန်းအနီးတစ်ဝိုက်ကိုစစ်ကောင်စီတပ်ရဲ့လေကြောင်းကနေပစ်ခတ်တိုက်ခိုက်မှုကြောင့်နောက်ခေတ်ကြေးရွာနေဒေသခံတဦးထိခိုက်ဒဏ်ရာရရှိပြီးဒေသတွင်းမှာစေကူသားမှုခံယူနေရတယ်လို့ကော့ဘိန်းဒေသခံတဦးကပြောပါရယ်အခုမှလူနာတော့ကြိုတဲ့လူကတော့စေခံတပုတ်လို့ပြောနေတယ်ဒါပေမဲ့ကျွန်တော်သူ့ကိုတေချာတိတ်ကြမွေးရတယ်ဘူးအခုစေခံပုတ်နေတော့မယ်လက်စီတော့ကြမရေးဌာနလည်းပိတ်ထားတယ်ဘူးလက်စီမှရွာကမှစေချာတယောက်စီမှတကုတ်နေလက်ရှိမှာတော့ဂျိုင်းမြစ်ဒေသအတွင်းရှိကော့ဘိန်းကော့ပေါက်ဖျားကြီးဓမ္မတတရဏနဲ့ကော့တက်ဆတဲ့ကျေးရွာနေဒေသခံပြည်သူထောင်ထဲချီပြီးဘေးလွရာရွာတွေဖုန်ကြီးကျောင်းတွေမှာတိမ်းရှောင်နေကြရကနေ့ရက်မပြတ်နိုင်သေးပါဘူး။ကော်ဘင်းရဲစခန်းတိုက်ပွဲမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးက23ဦးကိုတော့စစ်တုံးမှန်အဖြစ်ဖမ်းဆီးရမိပြီးလက်နက်28လက်တိမ်းဆီးရမိတယ်လို့တော်လရေးပူပေါင်းအဖွဲ့မှပါဝင်တဲ့ KNL လက်အောက်ခံ Lion Battalion ပြူဟာစစ်ကြောင်းကထုတ်ပြန်ထားပါတယ်။ဒါအပြင်တိုက်ပွဲအတွင်းတော်လန်ရေးရဲဘော်နှစ်ဦးကြာဆုံးခဲ့ရသလိုပြည်သူတဦးလည်းအသက်ဆုံးရှုံးခဲ့ရပြီးစစ်ကောင်စီဘက်ကလက်နက်ချအညံ့ခံသူ23ဦးနဲ့မိသားစုဝင်18ဦးတို့ကိုလူခွင့်ရေးနဲ့အညီထိမ့်သိမ်းက NUG ထံလွှဲပြောင်းပေးခဲ့တယ်လို့အသိပေးထားပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။